မစီတီနီပြဂွာရီလာကစပါတင်းကို၄ဝက်၂ခုတည်းအနိုင်ရတဲ့ပရီးမီးယားလိပွဲပြီးမှအသင်းပရိသတ်တွေကိုဝေဖန်မှုတွေပြုလုပ်သွားခဲ့တာဖြစ်ပါတယ်။ဂွာရီလာကကျွန်တော်တို့ရဲ့ပရိသတ်တွေက45မိနစ်လောက်တိတ်ဆိတ်နေကြပါတယ်။ကျွန်တော်ပရိသတ်တွေကိုကျွန်တော်ပြန်လို့ခြင်းပါတယ်။ဒီမှာရှိနေတဲ့ကျွန်တော်ရဲ့ပရိသတ်တွေကိုလို့ခြင်းပါတယ်။အဝေးမှာရှိနေတဲ့ပရိသတ်တွေမဟုတ်ပါဘူး။သူတို့ကအကောင်းဆုံးတွေပါ။ဒါပေမဲ့နေရာတိုင်းနဲ့လှူရှာမှုတိုင်းကိုအားပေးတဲ့ကျွန်တော်တို့ရဲ့ပရိသတ်တွေကဒီမှာပါ။ရှုံတော့လောင်ပြောင်ခဲ့ကြပြီမဲ့ဒုတိယပိုင်းမှာကျွန်တော်တို့ကောင်းမွန်စွာကစားနိုင်ခဲ့ပြီးအခွင့်အရေးလည်းပို့ပြီးရခဲ့ပါတယ်လို့ပွဲပြီးမှပြောခဲ့တာပါ။မက်ဆီအသင်းဟာဒီပွဲပထမပိုင်းမှာစပါတင်းကို၂ဂိုးကိုမရှိနဲ့ရေးနှိမ့်နေခဲ့တာဖြစ်ပြီးဒုတိယပိုင်းမှာ၄ဂိုးပြန်လည်သွင်းယူကနိုင်ပွဲရယူနိုင်ခဲ့တာဖြစ်ပါတယ်။မက်ဆီအသင်းဟာဒီပွဲအနိုင်ရခဲ့တာကြောင့်အဆင့်တည်းနေရာမှာရှိနေတဲ့အာဆင်နယ်အသင်းနဲ့ငားမဲ့ကွာဒုတိယနေရာမှာရပ်တည်နိုင်ခဲ့တာပါ။ဒီပွဲပထမပိုင်းမှာအသင်းအရေးနှိမ့်နေခဲ့တာကြောင့်ပရိသတ်တွေကလောင်ပြောင်မှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။မက်ဆီအသင်းဟာဒီဘက်မတိုင်ရင်နောက်ဆုံးကစားခဲ့တဲ့ကာရာဘောင်းဖလားပွဲမှာစောက်တန်တန်ကိုအေးနေခဲ့သလိုပရီးမီးယားလိမှာယူနိုက်တက်ကိုအေးနေကနှစ်ပွဲဆက်အေးနေထားတာကြောင့်ပရိသတ်တွေလောင်ပြောင်မှုနဲ့ကြုံတွေ့ခဲ့ရတာပါ။အဲဒါကြောင့်မက်ဆီအသင်းနီးပြဂွာရီလာကပရိသတ်တွေကိုပြန်ပြီးတုံ့ပြန်ခဲ့သလိုအသင်းရဲ့စွမ်းဆောင်ရည်ကိုလည်းမေးခွန်းထုတ်ခဲ့တာဖြစ်ပါတယ်။ဂွာရီလာကကျွန်တော်တို့ကန်ကောက်ခဲ့ပြီးဒါကိုမပြောင်းလဲနိုင်ရင်အမတ်တွေကျော်သွားနိုင်ပါတယ်။ပုံမကောင်းမှုအောင်ပြင်ဆင်ရမှာဖြစ်ပြီးဘယ်တော့ပျော်ရွှင်နေလဲဆိုတာကိုငြင်းလို့မရပါဘဲအသင်းရဲ့ပုံစံတွေကတော့ဝေးကွာနေပါတယ်။ကျွန်တော်တို့ကဆေးရထက်တမ်းမှုနဲ့ပထမမိနစ်ကနေအနိုင်ယူခြင်းနဲ့စံနာတွေပျောက်ဆုံးနေပါလေလို့ပြောခဲ့တာပါ။မန်စီအသင်းဟာဒီရက်ပရီးမီးယားလိပွဲစဉ်ဖြစ်အိမ်ခွင့်မှာအခုအသင်းနဲ့ရှင်မြန်ရမှာဖြစ်ပါတယ်။